အားလုံးပဲမင်္ဂလာပါရှင်မြန်မာနှုတ် channel လေးကနေပရိသတ်တွေကိုနှွေးထွေးစွာနဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္ဘီးယဇလန်းတွေကိုနေ့စဉ်တိဆက်ပေးနေရဖြစ်တဲ့အတွက်ဒီကနေ့ညချမ်းလေးမှာလဲစိုင်းစီယာစိုင်းချဲရီမီရေးသားထားတဲ့ဘိုးမယောင်နဲ့အတက်ကျူးသည့်အယူဇလန်းအပန်းနစ်ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်အားလုံးပဲနားစင်ခံစားပေးကြပါအောင်ရှင်ဒီကနေ့မနက်ခရက်အောင်မောင်းတယောက်အလုရှုပ်နေတယ်။သူညာတော့ကဒေါ်တင်စိန်တို့ကိုပေးခဲ့တဲ့ဂရိစကားတိုင်းတင်းရင်မလာနိုင်တဲ့အဆောင်တစ်ဖွဲ့ကိုလုံနေတယ်။သူအတတ်ပညာနဲ့အလွတ်တန်းလုံနေရတော့မဟုတ်ဘူး။သူဖခင်လှုပ်ထားတဲ့လက်ဖွဲ့ကိုကြည့်ရှုမှတ်သားပြီးလမ်းလမ်းတူပနေတယ်။ခဏကြာတော့ကိုကျော်ရောက်လာတယ်။ကိုကျော်ကအိမ်ပေါ်ကိုတန်းတက်လာပြီးအောင်မောင်းရဲ့အနားမှာဝင်ထိုင်လို့မေးလိုက်ပါတယ်။အစင်သက်ဖြစ်ပြီလားအောင်မောင်အေးပြီးတော့မယ်ကွာနောက်ထပ်လက်ဖွဲ့ဆယ်ခုကျော်လောက်ဆိုရပြီတေးတက်တက်လေးလောက်အောင်နော်တိပါလေကွာငါဘာရဲ့လက်ပေါ်လုံးနီးတန်းတေးချောက်ကိုလုံးနေရပါအေးဒါဆိုရင်ခဏနေမှငါပြန်လာခဲ့မယ်ဟုတ်ပြီကိုကျော်စစ်စင်ထားတာတွေလည်းမင်းနဲ့အောင်စိတ်ချပါဟာဒါနဲ့ကိုကျော်အိမ်မွားနေစင်ပြီးပြန်သွားခဲ့တယ်နေနေသုံးချက်ဒီအချိန်ကိုရောက်လာတော့ရွာသူရွာသားတချို့လည်းအရှူရှူထွက်လာကြပြီ။အောင်မောင်းအိမ်ကိုစုယုံလို့သွားကြတယ်။အိမ်ရှိရောက်တော့တကားပိတ်ထားတာကိုတွေ့ရတာနဲ့ကာလာသားတယောက်ကလှောင်းအောင်လိုက်တယ်။အောင်မောင်းအောင်မောင်းရဲ့အဲ့ဒီအချိန်အော်ခေါ်နေတဲ့သူကိုဒေါ်တင်စိန်ကတရောင်းနဲ့တုတ်ပြီးပြောတယ်။ဟဲ့အောင်မောင်းအောင်မောင်းဆိုပြီးနာမည်တက်မခေါ်ပါနဲ့အေး။ဟောဗျာဒါဆိုဘယ်လိုခေါ်ရမှာတော့ဗျ။ तू ဟာအရင်လုံးတာမန်လူမဟုတ်တော့ဘူးလေ။မင်းညားတယ်။ကျောက်အောင်ကြောက်ကိုရဲဝင်ပူးကနေတဲ့တေးရောနှိမ့်ထုတ်ပြီးခေတာမဟုတ်လား။ဒီတော့သူ့ကိုဆရာလူလို့ခေါ်ကြရမယ်။အဲ့ဒီစကားဆုံးဆုံးချင်းမှာပဲ။သူတို့ရဲ့အနောက်နားကနေအတန်တန်ထွက်ပေါ်လာခဲ့တယ်။မှန်တာပေါ့ဗျာ။တိတ်ကုန်မှန်တာပေါ့။နောက်ဆိုအောင်မောင်းကသူ့ဖေအမွေပေးခဲ့တဲ့လောကီပညာနဲ့လူသားတွေရဲ့အကျိုးကိုတင်ပို့ပြီးတော့မှာ။ဒါကြောင့်ကျုပ်တို့ကအခုကလေးကလေးစားသမှုနဲ့ဆရာလေးလို့ခေါ်ကြရမယ်။ဟုတ်တယ်။မင်းပြောတာမှန်နဲ့ကိုကျော်ရဲ့။ဟုတ်တယ်ဟုတ်တယ်။ဒီနေ့ကစပြီးဆရာလေးလို့ခေါ်ကြမယ်ဟဲ့။ဆရာလေးဆရာလေးအဲ့ဒီကအိမ်တကားပွင့်လာပြီးအင်းကြီးအဖြူယောဂီအောင်ပစိုးနဲ့လူတစ်ယောက်ထွက်လာတယ်။လယ်ဘေးမှာဗရီကုန်းဆော့ထားတဲ့အဲ့ဒီလူကတော့အောင်မောင်။လာကြဗျာလာကြ။ကျုပ်တရားထိုင်နေလို့မသိလိုက်တာပါ။ဩဟုတ်ကဲ့ပါဆရာလေး။အနောက်ရှက်ဖြစ်သွားရင်တောင်းမှမှာလေ။ရပါတယ်။ဘာမှမဖြစ်ပါဘူး။အခုကျုပ်တို့အားလုံးကဆရာလေးစီကနေတရေတစီတွေမလာနိုင်အောင်အနောက်ရှက်နဲ့အောင်ကာဝယ်ပြီးနေမယ်။အဆောင်တစ်ဖွဲ့လိုလူချင်းတို့ရောက်လာတာပါ။ဟုတ်ပါပြီ။ရစီရမယ်ဗျာ။လာအိမ်မောကိုတက်ကြ။အောင်မောင်းကအဲ့လိုပြောပြီးလှည့်သွားတော့ကိုကျော်ကအရှိဆုံးကနေဥဆောင်ပြီးအိမ်ပေါ်ကိုတက်လိုက်တယ်။ပြီးတော့မှနောက်ကလူတွေလိုက်တက်ကြတယ်။ဒီလိုနဲ့အိမ်ပေါ်ရောက်တော့အောင်မောင်ကဖျားစင်ရှိမှမင်းမင်းကြီးထိုင်ပြီးအိတ်တခုတွေကနေရွှေရောင်လက်ဖွဲ့ကျိုးလေးတစ်ခုကိုထုတ်ပြီးတော့အရှိဆုံးမှရောက်နေတဲ့ကိုကျော်ကိုပြောတယ်။ကဲအရင်ဆုံးကိုကျော်ဒီရှိ့ကိုတို့ဟုတ်ကဲ့ကိုကျော်ကအောင်မောင်ရဲ့အနားကိုသွားပြီးခေါင်းကိုပေးထားလိုက်တယ်အဲ့ဒီခါအောင်မောင်းကလေသူ့လက်ထက်ရလက်ဖွဲ့ကိုကိုကျော်ရဲ့လက်ဝေးမှာဆွဲကျိုးလို့ချီပြလိုက်တယ်။အဲ့လိုလုံနေတဲ့ချိန်နှုတ်ကနေလဲပွားစီပွားစီနဲ့တခုခုရွတ်ဆူနေသေးတယ်။ပြီးတော့ကိုကျော်ကသူ့ခပိုက်ဆောင်ထဲနိုင်ပြီးငွေကြေးတချို့ယူလို့အောင်မောင်းကိုပေးရင်ပြောလိုက်တယ်။ကျေးဇူးတင်လိုက်တာဆရာရဲ့ဒါကတော့ခရော့ကြီးလေးပါဗျ။ကိုကျော်ကအဲ့ဒီလိုဥဆောင်မီလုံလိုက်တော့အနောက်ကလူတွေလည်းလှုပ်လှုပ်ရွရွဖြစ်သွားတယ်။အစာတော့အလကရောက်တော့မယ်လို့ထင်နေကြတာ။အောင်မောင်းရဲ့အဖေတော်ကလည်းဒီလိုကိစ္စမျိုးမှာအခမဲ့ပြုတ်လုပေးနေကြ။အဲ့ဒီချိန်အောင်မောင်းကလက်ကပြပြီးတော့နေပါစီဗျာ။ဒီငွေကိုကျုပ်လက်မခံပါဘူး။ဩမဟုတ်တာဆရာရဲ့။ဆရာကဒီလိုလက်ဖွဲ့လေးတစ်ခုရဖို့ပွဲရည်ပြင်ရဂါတာတွေရိုးရမန်းရောက်ဖို့ရနေဆိုတော့အချင်းကိုလူပင်ပန်းမှာအသေးကြပဲဒီရွှေပြားတွေလက်ဖွဲ့ကျိုးတွေရလဲအလကရတာမှမဟုတ်တာ
不是比我压人跑了。比如大力上他的钱来，但也得是人们能想到让人先来。就都也过了几批的，我爱的他们把我们表白了保护好的嘛啦。我就啊都得要提表演那个来为表来的看嘛。俺们心里的努力的阿妈的出来了，你那么一么大那变了家嘞？好，好吧嘞。而且阿妈讲了，因为么变白讲的是生意呗。干嘛喂？大叔伊嘞脑袋老破了嘞，现在阿女嘞变老皮嘞，你阿妈都没抓，就来看来干没？没有了，好的事业不拉嘞，我太假了。哎，老娘顾家。阿毛西亚是外恐怖流氓嘛？对他的扑拉的是，我阿爷太皮，阴阳股先拿开的。西亚第二个阿库罗路多了，那个路亚嘞不什么太么高，把外皮皮路木伊亚嘞心里得了。第二个我阿爷弄的扑拉的有太皮，阿嫂那块的锅也有来家玩了嘞。阿里给啥比多罗嘛？顾家路爷一起有几位阿毛爷阿毛股带拿开的，阿毛阿罗。因你阿婆借的灯笼老缺呗，拄着枪头咪扑拉的呀，不生的过一转的嘞。嘿呀，阿毛，没白落帮咱这年龄下来挂，这样要命暖也没刚撇着没。嘿，好大挂，俺来得等那的过，他庙里没不落，你呀看你那挂过脚呀。啊，地老到地开也没包挂，把外皮皮地里拽到，到了六这些该多的嘛啦。大包瓜，哟，爹妈没在东南，哈，买的嘿，来的是那真牛的老苗，代表你了不？别话包瓜阿毛呀，他说嘞，他也得牛了多少表，你能上哪位？好吧，比呀，好吧位，估计我二楼表位跌跌撞撞的，一毛的先拿开的，二里个阿毛完蛋阿样嘞。俺爷高一妹嘛，其他的都皮也太帮我准备表来的。记住，现在的配爷，这边鸟的过道，稍稍是几个呀，等他看，再讲嘛外表。阿毛阿爱路表妹，一转来三百三的过靠路，一天太等来的。这个老给边鸟先是随便的都皮的，阿估计阿担心你对面所以，阿毛爷路也不阿路随便密码阿买卖。阿里呢？你那时候哪样东西要找？原来嘛，我有阿黑一个人当然就突破了开的。给家宝，给家宝是，就打了我们追了路吧，来下给家宝。嘿，丹黑，你个里啊在吃的你嘛？送你啊你妈吧？啊啥？送你啊？送你不要打路嘞，都你走路送你个里的拉表了。阿里卡个里底下挂文表嘞。好的，大路呢就是拄拄帮那少年破大表破开啦。诶，艾丽卡托丹肯也带你特别穿那边呢。老家吧哦，就大路下边家吧哦。艾丽带你叫的长路为家吧穿那家边了，原来嘛有用的在表大开的。艾丽在路基调个，他说嘞也没忘给刘开伟下家了不？好的好的，我给下边家了不？咱那路走快了呗，赵丹肯也打过来下杯茶嘞。赵丹肯啊，都屋内了打表多少张？有嘛就掉了，我啥破地拍的呢？打了一打了一路，我靠被吓你的了。你嘛是在路边嘞？破大爷，别嘛帮你来嘿。破大爷属于我阿奶奶下杯玩了嘞。二路下呢，你要去龙华表哥路，阿妈都阿文阳寄宿那个呗。艾丽前里表多的葡萄我们对下的辣椒，多单看嘛有没有还吃呗？忙了忙了呗，就打了我们对下的，给家吧我先，过年别家吧。谁吃吧多单看，就到这娘了葡萄我们对的要下回嘛吧？好吧嘞，谁这么家吧呢？葡萄我们对面去就到了，俺们别忙别。艾丽路呢，第二都没有完完。那等于是个标本的家品卖来，赵丹肯阿老随意什么标，打这样老标多还好啦。阿瑞奇六年要来的，都路阿老在车路里唔好过，阿毛呢过桥，把阿瑞骗你家来了呀？
အောင်မောင်ရဲ့အတန်ကိုကြာတော့အနည်းနာကလူတွေဝမ်းသာအားရနဲ့လှည့်ကြည့်ကြတယ်။ဟာအောင်မောင်ရောက်လာတယ်နဲ့အတော်ပဲဟိ။အဲ့လေဆရာလေးဟုတ်တယ်ဟုတ်တယ်ကျုပ်တို့ဒီဆရာကိုမဲနေရပဲဗျ။ကဲဒေါ်တန်းကင်အခုဆရာလေးရောက်လာပြီဆိုတော့ခမည်းရဲ့တောင်းကိုပြန်တွေ့ပြီလို့သာမှတ်လိုက်ပြီတော့ဗျ။ဟုတ်တယ်ဒေါ်တန်းကင်ဟိ။ဆရာလေးဟာကိုညီနိုင်မဲလို့ကြောက်ရွံ့ကြည့်တယ်။အခုလိုစကားတွေကြားတော့ဒေါ်တန်းခင်လည်းအားတက်သွားပြီထိုင်ကုန်နေရာကနေထလို့အောင်မောင်ရဲ့အနားကိုကပ်ပြီးပြောလိုက်တယ်ဆရာလေးကိုညီပါအောင်ဆရာလေးရေကျေးဇူးမမေ့ပါဘူးဟုတ်ပါပြီဘယ်ရဘလို့ဖြစ်သွားတာလဲဆိုတာကြောက်ကိုပြောပြပါအောင်ဒီလိုပါဆရာလေးရေညနေဆောင်လောက်ကကျောက်သားတူတူငယ်ချင်းတွေနဲ့ရွာအပြင်မှာတူတူပုံနဲ့ဆွဲကြရတယ်တဲ့ခဏကြာတော့ကျောက်သားနဲ့အတူတူစောင့်နေတဲ့ကလေးတွေကဖိုးသားလေးပျောက်သွားပြီဆိုပြီးလာပြောတော့တာပါပဲရှင်။ဟုတ်ပြီဟုတ်ပြီ။ဒါဆိုရွာအပြင်မှာပဲပျောက်တာပေါ့နော်။ဟုတ်ပါတယ်။ဟုတ်ပြီ။ကဲအစင်တရားကြောက်လုပ်ပေးပါမယ်။ဟုတ်ကဲ့။ကိုကြီးပါအောင်ဆရာလေး။လိုအပ်တာမှန်သမျှလည်းပြောပါ။ဟုတ်ပါပြီ။ကဲကိုကျော်ကြီး။မြေဆောင်နှစ်ကိုပွဲပေးဖို့ပြည့်ဟဲ့။ဟုတ်ကဲ့ဆရာလေးဒါနဲ့ကိုကျော်အဲ့ဒီနေရာကနေထွက်သွားပြီတိတ်မကြခင်မှာပဲချင်းနှောင်းတောင်းထမ်းလို့ပြေးရောက်လာခဲ့တယ်ချင်းနှင်းမှာတော့ကိုရော့ပွဲအတွက်လိုအပ်တဲ့ပစ္စည်းမျိုးစုံပါတယ်အဲ့ဒီခါအောင်မောင်ကချင်းနှင်းရနေအုံမီတလုံးမပြောနှစ်ဖေးကိုရအဆောင်ယူကိုမျိုးနဲ့တာအလင်းတိုင်လေးတိုင်စီလက်ဖက်လေးပုံတစ်ပြည်နဲ့ပန်းမျိုးစုံတွေကိုထုတ်ပြီးတော့မြေဆောင်နဲ့အတွက်ပွဲပေးလိုက်တယ်ပြီးတော့ကလေးကရွာအပြင်မှာပျောက်သွားတာမို့လို့နေဆောင်တဲ့အတွက်ပွဲတပွဲထပ်ပြင်လိုက်တယ်။အဲနောက်အောင်မောင်ကအဲ့ဒီပွဲနှစ်ပွဲရဲ့အရှိမထိုင်ပြီးမျက်စိမိတ်လို့ညင်နေလိုက်တယ်။ခဏကြာတော့မှအတန်ခက်ချက်ချင်းနဲ့ပြောတယ်။ကဲနေဆောင်နဲ့နေဆောင်နဲ့တို့ကိုအဖဆရာကြီးကအမှုထား၍ကျွန်ုပ်အောင်မောင်ပြင်ခေါ်ပါတယ်။ရောက်ရာအရက်ကမျက်မကြာကြွလန့်ခဲ့ပါ။အဲ့ဒီလိုသုံးချိန်သုံးခါပြောလိုက်တော့အနီးမှာရှိတဲ့လူတွေအားလုံးစိတ်ဝင်စားနဲ့ကြည့်နေကြတယ်ခဏကြာတော့အောင်မောင်ကခေါင်းကိုတဆတ်ဆတ်ညှစ်ပြီးကျောက်တို့ရွာကကလေးငယ်တယောက်ဖြစ်တဲ့ဖိုးသားလို့ခေါ်တဲ့ကြာယာရီသားဟာဒီညနေမှာပဲပြောက်ဆုံးသွားပါတယ်ဒါကြောင့်မြေဆောင်နဲ့နေဆောင်နဲ့တို့ကမိတာရှိတ်ထားပြီးပြောက်ဆုံးသူဖိုးသားကိုတ냐ငင်းညာတော့အဖေပြန်လဲရှာတွေ့အောင်ဆောင်ရွက်ပေးပါရဲ့အနူးညို့တောင်းပန်အပ်ပါတယ်ကိုကြီးမဆာပေးတော်မူပါခမညာအောင်မောင်ကအဲ့ဒီလိုတီတီငင်ငင်ပြောဆိုလောက်ကမိနောက်မှာတော့အနည်းမှကြုံကြုံကလေးထိုက်နေတဲ့ဒေါ်သက်ခင်ဘက်ကိုလှည့်ပြီးကဲခမညာရဲ့တာကိုခတ်ဝန်းဝန်းမှာပွားမရှာနဲ့ဒီနားမှာပဲရှာဟုတ်ကဲ့ပါဆရာလေးကဲကဲဖိုးသားကိုရှာကြဟဲ့ဒါနဲ့လူစုခွဲပြီးလက်ရှာတဲ့အခါခဏကြာတော့ချုံခွေတစ်ခုတည်းကနေဖိုးသားတယောက်ထွက်လာခဲ့တယ်အဲ့လိုထွက်လာတာကိုဒေါ်တန်းခင်ရမြင်တော့ဝမ်းသာသွားပြီးပြေးဖက်လိုက်တယ်။ဟဲ့တာလေးတာလေးတော်သေးတာပေါ့တာလေးရေအမေမစိတ်ပုတ်လာရတာ။တာလေးအမေတို့ကိုလိုက်ရှာနေတာဘလို့မှရှာမတွေ့ဘူး။နောက်တစ်ခါဒီလိုနေရာတွေမှာလာမစုံနဲ့တော့ကြားလာတာ။ဟုတ်မမေဒီတော့မှအနည်းမှရှိတဲ့လူတွေရင်မက်ကလေးဖြစ်လို့တပြင်းချနိုင်တော့တယ်။အဲ့နမှာတော့ဒေါ်တန်းခင်ကတာဟိုဆရာလေးကိုကိုရောလိုက်အဲ့ဆရာကတာကိုပြန်ရှာတွေ့အောင်ကူညီပေးလိုက်တာပဲဟုတ်မမေဒါနဲ့ဖိုးသားကအောင်မောင်ကိုကိုရောနေတယ်အောင်မောင်ကလည်းဟိတ်ဟန်လုပ်ပြီးကဲဖိုးသားနောက်တစ်ခါညနေဆောင်ပြီဆိုရနဲ့အခုလောပုံတိုင်းဝတ်တိုင်းမကစားရတော့ဘူးနော်ကြားလားဟုတ်ကဲ့ဒီလိုနဲ့အနည်းမှရှိတဲ့လူတွေစီရနေချီချူပြောဆိုတဲ့အရှုရှုထွက်ပေါ်လာခဲ့တယ်။ဆရာလေးအောင်မောင်ကတကယ်ဆွမ်းတာပဲနော်။ဟုတ်ပါ။ဆရာလေးသာမရှင်ယူဖိုးသားကိုဒီတညလုံးရှာပြမှာမဟုတ်ဘူး။ကျုပ်တို့ရောက်မှဒီလိုဆရာထွက်ပေါ်လာတာဝမ်းသာဆရာပဲဟဲ့။အဲ့လိုပြောဆိုကြတဲ့အခါထုံးစံအတိုင်းအောင်မောင်ကငကိုကထက်ပို့ပြီးဂုံတက်လာတယ်လို့သူ့ကိုယုံကြည်အားထားတဲ့သူတွေလည်းပို့ပြီးများလာခဲ့တယ်။ဒီလိုနဲ့ရက်အနေငယ်ကြာပြီးနောက်မှာတော့ကိုကျော်ငါတို့ဒီအတိုင်းပဲထိုင်နေလို့အဆင်မပြေဘူးနော်တခုခုကြာမအောင်ဟာ
อีกว่ายวาเรมาแลบดูมาบาเปียวกามาไม่ผิดจ้ะเหรอซาบาวเปี่ยวเลยวีกว่าอ่ะเปียวล่ะบ่จาไลติผิดๆเนี่ยเสียเอาม้องสู่เลยงัดเนมิบาเปี่ยวถ่อมั้ยเนี่ยเอาตาไอ้หลูเปียวนี่จ้ะยิงตรุฉันชีอ่ะเสร็จอึ๊บผัดตัวเลยอนาคมาတော့จิ้งตะช้างไก่ท้าเลยเสร็จจ้องตาลีอ่ะไล่ตัวเลยไอ้หนิวิงโกอ่ําตะแม่เมียนไล่แต่กูจ๋อแล้วเปี่ยวตะเฉ็ดตีวีหอบีงาอาจารย์ยะบีกว่าฮะๆบลุอาจารย์น้องลาเคงาเผาะปะเด้ดาเนกูจัวตู้จั่นโกอ๋องม้องเยนาหน้าโกกะลุเผาะปะไลเด้ไอ้คะอ๋องม้องแลวันตาอายะเนฮ่าไต่กองเนอาจารย์เม้กว่าดาซูเบร่อลุงงาซะจ่ามะเลดีญะเบซะจ่าดาบ่หอบีนาวเตเนมะเนยอกดอกอยากจ้าเยอยากจ้าเจ้าๆแม่มาผิดตัวเยอาเปยชาเปยอะแต่จอกไส้หม่องเตียไอ้เนี่ยกานี่นูลาเคเลยบาแลแม่มายาซอซอซีซีบาลุดิละออนี่ย่าดาเนาะพ่ะอะกูซิ้นมาจิบ่าวอ๊อดก่มบีตอก่มบีดาเนี่ยไส้หม่องไอ้อ๊อกกูซิ้นมาบีตู้แม่มาชื่อเดงาติงคูซีโอช่าลาเคเลยดีมาจิบ่าวจ๊อกดงาดิกางมาไม่ชื่อหรอกวูฮะเบยอ่ะก่มนาเลยฮะเจ้าเลยเบ้ติ่มเลยดอดิมื้อเนี่ยอซอยถ่าไปซ้นใหญ่ฉะนี่นัวติ้งกุสิโออ่ําตะแม่จี้ไล่มีไอ้เฉิงเกยอ่ะไม่ชื่อหรอกล่ะดอเสิมมาตอกตะฉะเข้าไปปะซู้ตุตุปิ่มมุไล่เด้ดาอคู้ขันย่าดาเว้ยกว่าเจ้าต้องนัวเรอคู้ขันเลยย่าดาผิดบุดีเกยซ่าโอตะจี้สิตั้วไต่หะเมเฮาเด้เปียวหนีจ่าเรอคู้เบตั้วจ่าเมเอ้ไอ้หลูเนี่ยเสิมมาโนหลุนย่าตะจี้ไอ้งูย่าละแกเด้ตะจี้ตะจี้ตะจี้ลาวิเฮ้เบเน่ซอซอซิซิบาเยจี้กิซาชิหลอรองเอเยจี้ดาแทกโกนอมายอลาตะจี้เยจ๊อกโดทะมยอกวยตวาดตุโลบาเวหาทะมยอกวยตวาดาเมียเยจี้ขวัญเจ๋นเล่นเนียหลานอตโอ๋หวยไลบ่หาตะจี้ห่าเลยตะบ้องเปียวปะดาบาเปียอะมางาจ๊อกโดนัวเรอคู่ขันละยะโลบุ๊ดอเตยอเตจาโลลากวาจุลุบีชอบตัวนี่ล่ะผิดนี่บ่าวมั้ยอันนี้น้ามาปะชาจี้บ่าวชาบีบีตะจี้แห่เบเนียม้ามาชาไม่ด้วยอูอืมดาโซตะโคไม่ชื่ออูโซเลยจุตุบยาเยท้องซ่องผัดซี้ไล่ตาเนี่ยอดุดูเบดีเกซ่าอูตะจี้อะเยยู่ไปบ่าบยาไส้ฉะไส้หม่องยี้ไส้ฉะตะโคอเมียนซ้องพั้นหนาอูจุ่งจู้ซ่ามั้ยไอ้หลูอเปียนละเปียวหนีจ้าละเฉิงหลูเดียวกว่าตะจี้ฉันเนี่ยก็วนละแค่เลยบ่าเลยผิดนี่จ๋าล่ะเปียดีอ่ะใส่หมองโนนัวเลยเปี่ยวตั้วโลเลยกูจ่อเหยบยาห่าวล่ะน่ะเหมียวเสียอยู่บยาห่าวเด้กว่าอ่ะล่ะจ๋าโค้ดะตะโคตุ้ยโลฮะเนาะอี้กวนกูหว่าผิดมั้ยใส่หมองก็เปียวๆซุซุเนี่ยตู้ไอ้หนี่ละหมองซอกกูซั่วติ๋นนี่เลยดาจ๋ากูจ่ออ่ะอี้ฉี่จี้พี่ပြောไล่เด้ดาวโซโกไส้หมองโนอะคู่บะโลซะลุกโกซินซาทาเลยจ๊อกแลก๋องเนทุบปูเนบีบะโลยามะมะติดีบ่าวกวาอะริกากูจ๊ออะตะซงตะคู่โกซินซาหันปิ่วอีคะนะจารอดิเกซาเนปะตะบีจ๊อกซินซามิดาตะคู่ชิเยบ่ะกูจ๊อเฮสกาจาวไส้หมองโนลุนเมียเนี่ยวเนตะจีบ่าวกูจ๊อโกเส่นเวตะซาจิ่มิดวาเรบะโลซินซามิดาแลกวากูจ๊ออะအောင်မောင်စီကိုတောင်းမေးစေချင်တယ်အဲ့ဒီကတကြီးကတောက်ခောက်ပြီဘာဒါဆိုအောင်မောင်ကနွားတခုပေါ့ကျုပ်ရဲ့နှလုံးပြူနေတော့တွေ့ကြပြီပေါ့ကွာဟာမဟုတ်ဘူးလေကျုပ်ပြောတာကအဲ့ဒီသဘောနဲ့ပြောတာမဟုတ်ဘူးဗျတကြီးကလည်းထက်ကနေရှိတခါမှမဖြစ်ဘူးသူလို့တန်ကြီးတက်နေတဲ့နှလုံးပြူနေပဲချက်နေရတာဒါဆိုလုံရုံပြောစမ်းကိုကျော်ကျုပ်ပြောချင်တာကဒလို့ဗျအောင်မောင်စီကိုပွားပြီအဆောင်လျှောက်တွေကနေတဆင်မေးခိုင်းကြည့်ပါလားလို့ပြောနေတာဘလို့ဘလို့ကြုံနာကြမြလွဲသလားလို့အောင်မောင်ကဘာဖြစ်တယ်ဒီလိုတကြီးရေအောင်မောင်ကအခုဆိုအရင်လိုမဟုတ်တော့ဘူးဆရာတဆူဖြစ်နေပြီပျောကတွေဘာတွေနာကုပေးနိုင်လဲဗျဟင်ဟုတ်လို့လားဟုတ်တယ်ဗျသူ့ဖေဟာပညာအဝင်ပေးခဲ့တာကိုတလို့လေးရအောင်ရွာတောင်ပိုင်းကဒေါ်တန်းခင်ရဲ့တာနောက်ဘက်ခင်ရပြီးပျောက်သွားတော့လေအောင်မောင်ကပဲကိုကြီးဖြည့်ရှင်းပေးခဲ့တာ
阿妹，太好吧了哈！阿里去西门也没嘛干来混表嘞。哦，好的好的，小怪太嘛表面过得总是啥家里阿弟嘞。阿猫啊，可乐玻璃包里杯杯，破刀变下杯来的苏呗。阿拉表老婆，大家阿苦给少嘞，阿猫是专门进来把表，不露来过西门。哎，不好过桥呀！走路嘞，把路也慢慢走熟了。没标的路，阿毛是有会当面接了嘛不？刚那边，哦，是他刚那边没的啊。这个快表王表，当下就是了。哎哎，顾教爷，这年你那边路来接住的嘛嘞？这我那边对也没接住了，没把握过。不如把握表，前年那边，看别人那边对没，照片我打你吧呗。给，多位表。顾家啊，二楼表面前两年超多来看，西门啊，得几号表嘞？得几？这都我来看表，好多事么？好多事，阿毛是专门进来报没？哎哎，对，阿张突然来照顾那边苗农，好不好呀？但那西门路里面，得几号弄设备的卡嘞？阿毛是有多家嘞？阿毛的啊，哎你一票呢，有给不收了？因帮忙后背提包裹，靠都靠边想的。刘云满了不理解的光目摔他的嘞。这看这看，因一边包裹了妙计你的嘞。但那前年也加了了，都因我无地为小郎你的路也路去我对了呀嘞。都来偏生锈，阿面别太米。刘云阿不如就路面老没卡不理生的。阿里前路第二个因我得了嘞。是啊。阿丹家家姐阿毛阿那个来不及呗，交杯阿你他呢，都来得把口汤下来的，比如来将的切先来呗。这送的苦，项目丢了要哪人来丢嘞？嘿，哪来的是阿爷，哪来的？叫妈妈那个人来想你阿啦，白妈妈不对阿呢，那送西阿一宿拉米阿啦吧？对你的哩，对你的，爸妈辛苦呢。是啊，是要你安乐身边是阿妹，但是阿哥边是谁耶？你这么念了，刚那偶像那样的垃圾啊，对我倒有表达了好不？那破的嘿，那破的，是把表的，对俺耳朵的啦，爸妈谁都不管嘞。是啊，奶奶那都就落得了撇多嘞，看伢的垃圾哦，变下这样，是弄哪边咯？阿丹阿多大胆把你咯？阿妈那个来位进来的卡，谁都为恁阿姐你眼里的牛都没掉过对了呀嘞？哎，卢妈大姨，就要叫咱们那老母对呀咯？第二嘛，心里老所谓拉没啦？我哭了心啊，就要叫暖的奶奶抱你，好啦？哎，妈好吧哦，妈大了吧？爸，就要叫那暖的妈家啦。好大呗好，爸，哎，你们好吧哦？看伢爷带伢子你们玩玩那边，当妈妈的喏，实际苦吧耶。第一次说看伢爷家天南往放那边，没有人抓起，好比啦。是喏是，哼。刘德明啊，谁都懂的，倒靠边。少年昂进的爱猫啊，你先拿开嘞。第二嘛，阿猫来带边吃奶喏嘞，带米家去嘛呗。是啊，哈。丢卡，叫到我那边弄些。表表叔叔呢？新毛弄里面硬毛在哪嘞？阿里前面老妹比不离生意的阿毛我们来着，新毛也没嘛个看得多里表嘞。小姐，这些啊都没有喏，把路别那几台米不离生意啊那么定哦。这车子要来了，偏是不要过来啊那么好。多路表在嘛哈，价都还没高。是啊啦，迪西啊，这可可见你阿那度嘞。里面你阿二楼表你家来请，阿毛阿抢下来的。比如你老妹他连嘞，西毛奴把过来来的。好，既然要讲，是啊，咱们两个他们来哪边的？对对，你怎么说哈？没家给麻烦，阿毛阿你老我碰起来的，都是嘛不都嘛是么你了？哈。别拿家了，就都话地方嘛，巴适啊，没别的地方哦。
阿姆哩，来来个。是啊，你老没他啦，苏罗。后边干的地方来来去嘛，走路走完了吧？哎，这个家阿姆奶奶下大病，兄弟今年变着来的。不好吧？这个姐姐都哭姐姐你啊！阿先生，谁要过闽南母语第二胎呢？别喏，阿老要过来嘞。别嘛，路爱到过好久好了吧？哦，第六啦。好个话是啊，走路来人介绍了，哪里变多了跑啦？哈，我地为是，不老老地下来是啊？哼，走路差啦，别哦，我走边人来地上老来打路标啦。哦，好是啊，搭配哪里呀？别那么细腻来说哦，是啊，边人来记没忘？刚买的，就过年办没？阿妈我爱路标不着。都是啊，我表阿妹婆，阿妹来漂亮的土地面上，你两个没来的，看哪家了？好，对比呀，对比。阿里个西蒙弄里面来，一边表哥来拜见没来的，白马来是啊，得被阿妈，得被阿妈追你阿呗？咦，我追不好是啊耶？哎啥？叫阿勇你嘛对你阿人路标啦？哦，没地方哦，叫多阿西阿恩西阿代表阿哥拦住你啦。给，表多都下人追，地多都家人没收的路呗。看伢路也哪里过没路嘛？别，哎哩，追没路嘛？好是啊，别那么多下人路呀。叫表别没，地阿人准备原来一单带来多。蓝少年看苗表哥过于对面，叫到哪里了是啊？不好不，太一塞，咦？哎，太一塞啊你，当么过啥多？老板没记得被阿妈，叫到哪里了是啊？是我在这身对了没？咦？蓝妈妈说了，地家表你啦，好给我是啊，啥表啊？哎，俺的老板没记得叫到伊。我要没记得别对了没？哎，看你不露啥多呀嘛嘞是啊？小贝，咦，小赵嘞年龄哪是啊？哎，我要没阿妈看伢路哪里心里的说过，今天的来看我来表演嘞。阿妈我爱路表演，今天我来不来的嘞？哎，你看谁忙也没忙噶，谁忙我多来看表演。小佳，你今天来看我来了好不呢？哦，都爱因帮忙帮路捡你路表了，你嘛不？阿里去阿忙啊！给，你还不做靠不拉来台北？看苗路苗路哟，这表嘞我又没阿妈多下加班嘞。阿里卡谁忙路嘞？我记得就不拉来台北，阿里你也干的差多开嘞。而且一到单价位那么老，阿忙哎，我拉位嘿，哎。哪里过脚？千里不路嘞！得讲哪位阿毛呀？我若一关头，后来人家骨头回来了嘿，哈哈，嘿嘿，第六位骗没嘞？阿拉俺那两毛对了，得了免税路来台台接受这点设备，没破别多的嘞。阿拉那俺来天眼稳稳拉开来的，要到，哈，慢点嘿，天眼那里有对路。哈哈哈！不然怎么行？我们要你带兄弟游四人，阿爸你搞了得了爸爸呢？阿爸都嘛了？西蒙诺里面哈，阿毛表的你阿妈的这边哪里个变下对来吧？阿毛阿哟，不如年龄年龄对太多欧姆来说啦。不然在家上面阿爸男生比较保险，阿前边边男生阿爸给家的不然在里头危险些哦，记住出外提醒的喽。三是呀，三千里牛嘞，记住土白的西巴了些。你在哪里？我顶上别个嘞都搞了这么的古美白皮巴嘞。本来代表阿龙妹，刚刚进表兄进，这么进的个，一身套了，把三来加巴就行。